သုံးမင်္ဂလာပါကျွန်တော်ကတော့ဒနာစကြောင်ကရဲဘော်ပူတင်မဲ့ဖြစ်ပါတယ်ခင်ဗျာဒီနေ့ကျွန်တော်မိဘပြည်သူများကိုအရသာရှိပြီးစားကောင်းစီမဲ့ဖလေးရောလူကြီးပါကြာနေသက်စီမဲ့ပန်းဒီကျော်လေးကိုကျွန်တော်ပြောပြမှာဖြစ်ပါတယ်မိဘပြည်သူများအနေနဲ့ပန်းဒီကျော်လေးကိုကျွန်တော်လည်းဒီဗီဒီယိုဆုံးအောင်ဒိုင်းလန်ကြည့်ရှုခံစားပြပါဦးကဲအားလုံးလည်းကျွန်တော်ကြော်ဖို့အတွက်တင်ဆင်ပြီးပြီဆိုတော့ကျွန်တော်ဘာတင်ဆင်ထားလဲဆိုတော့မိဘပြည်သူများကျွန်တော်လည်းဒီလိုက်ကြည့်ပြပါဦးနော်အခုကျွန်တော်ပြင်ဆင်ထားတာကတော့ဒီနေ့ပန်းဒီကျော်မှာဖြစ်တဲ့အတွက်ကြောင့်ပေါ့နော်ကျွန်တော်ကတော့ပန်းဒီနှလုံးသုံးထားတယ်နောက်ပြီးတော့ဒီဘောကျွန်တော်တမ်ဘူရာဖြော်ထားတယ်ပေါ့တမ်ဘူရာကတော့ကျွန်တော်တမ်ဘူရာမှုတ်ကိုကျွန်တော်ဒီတမ်ဘူရာမျိုးစားကိုသုံးထားတယ်ပေါ့နော်နောက်ပြီးတော့ဒီတမ်ဘူရာထဲမှာကျွန်တော်ကျောက်နှလုံးထည့်ထားတယ်ကျောက်နှလုံးနဲ့တမ်ဘူရာနဲ့ကိုကျွန်တော်ဖြော်ထားတယ်ပေါ့နော်ဆိုတော့လည်းပြီးရင်ဒီပန်းဒီနှလုံးကိုကျွန်တော်တို့ဒီတမ်ဘူရာမှုတ်တယ်နှစ်ပြီးတော့ကြော်မယ်ပြီးလို့ရှိရင်မုတ်ကြုတ်ကလေးတွေကတ်ပြီးတော့စီဝဲတဲ့ထည့်ကြော်မယ်ပေါ့နော်ဥကျဒီပန်းဒီလေးတွေကိုပေါ့နော်ဒီတမ်ဘူရာအနှစ်ထဲကိုထည့်မယ်တမ်ဘူရာအနှစ်ထဲထည့်ပြီးတော့ပေါ့နော်ကျွန်တော်တို့တံမူရာလေးနဲ့ခဏနည်းမယ်ပေါ့ဒီကကကျွန်တော်ဒီတံမူရာဖြော်တဲ့အခါမှာတံမူရာကိုဟိုအခဲလေးတွေကြံမနေအောင်ပေါ့နော်အဓိကကျွန်တော်တို့အဲ့လိုလေးဖြော်မယ်ပေါ့နော်အဲ့အခါကျမှကျွန်တော်တို့အခဲလေးတွေဖြစ်တဲ့အခါကျမှစားလို့ကောင်းမှာပေါ့ပြီးရင်ပန်းဒီကိုကျွန်တော်ဒီတံမူရာမုန်းနေတယ်ဆက်ပြီးပြီလို့ဆိုရင်ဒီဘက်မှာမုန်းကျွတ်လေးနဲ့ကျွန်တော်မုန်းကျွတ်လေးနဲ့ထည့်လိုက်မယ်ဆက်ပြီးလို့ရှိရင်မုန်းကျွတ်လေးတွေကတ်သွားအောင်ပေါ့မုန်းကျွတ်လေးတွေကတ်သွားတဲ့အခါကျရင်ကျွန်တော်တို့ဇလုံးဒီပကံလေးပကံအချောက်လေးတခုတည်းကိုကျွန်တော်ထည့်လိုက်မယ်ဒီပန်းသီးတံမွာကျော်လေးကပန်းသီးနဲ့မှမဟုတ်ဘူးပေါ့နော်တခြားဒီကြက်ဝတ်ပဇွန်ဒီကင်းမွန်ပြည်ကြီးငါးပါးတို့နဲ့လေကျွန်တော်တို့ကြော်စားလို့ရတယ်ပေါ့နော်ဒါမဲ့အသားတွေနဲ့ကြော်စားမဲ့အခါကျရင်တော့ကျွန်တော်တို့အသားတွေကိုပပန်းဒီကတော့လကောင်းဒီပြုတ်ပြီးတော့မှကြော်လာတော့လကောင်းအဲ့အမျိုးလေးတွေကပို့အဆင်ပြေပေါ့နော်ပန်းဒီကြော်လေးကြော်ပြီးသွားရင်ပေါ့နော်ဒီပန်းဒီကြော်နဲ့အဓိကပြောပြစားသုံးမဲ့ shop အမျိုးရောရှိတယ်ပေါ့အဲ့ဒါက shop ကတော့ပြီးကြမှာကျွန်တော်ဒီပန်းဒီကြော်လေးကြော်ပြီးသွားတဲ့အခါကျမှပေါ့နော်ဒီ shop ကိုဘယ်လိုမျိုးဖြော်ပေးမလဲဖြော်ပြမလဲ shop ဘယ်လိုဆက်ပြမလဲဆိုတာကိုအချက်လွန်ရတူတိုက်ကြည့်ပေးပါဦးမို့နော်တော့ဘူးဒီပန်းဒီတံမှာကြော်လေးကြော်ဖို့လည်းအဆင်လေးဖြစ်ပြီဆိုတော့စီရလည်းပူနေပြီဆိုတော့လေကျွန်တော်တို့စီဝဲလေးကိုရွှေဝါလောင်လေးတွေကျွန်တော်တန်းလာတဲ့အထိကျွန်တော်ထည့်ကြော်မယ်ပေါ့နော်ဒီနေ့လေးတော့အထအောက်ပြန်ပြရမယ်နော်ဒါဆိုဆိုတော့ဟိုအကြက်မညီမှာသို့လို့အယောင်မညီမှာသို့လို့ဒီပန်းဒီတံမူရာပေါ့နော်ကျွန်တော်ဒီရွှေဝါရောင်တန်းတဲ့တိကျွန်တော်ကြော်ပြီးသွားပြီဆိုလို့ချင်းကျွန်တော်မှတော့လောတဲ့တော့သကားမရှိတဲ့တကြောင်ပေါ့နော်ကျွန်တော်ပကံလေးတဲကိုပဲကျွန်တော်ထည့်လိုက်မှာပေါ့ဒီကြာစစ်နိုင်တဲ့ခါကျရင်တော့စားရပို့ပြီးတော့ကောင်းတာပေါ့ဒီပန်းဒီကျော်ကကြတော့ဟိုခလေးလူကြီးတော့ပို့အဆင်ပြေတယ်ဆိုတာဘာဖြစ်လဲဆိုတော့လေကျွန်တော်ကဒီထဲမှာဟိုစားချုံမို့ဒီစားလို့ချုံမို့တည်းလုံးဝထည့်မသုံးထားပေါ့နော်တံမူရာဆိုလည်းသူ့ရဲ့တဘာဝအတိုင်းတံမူရာတော့ရဲ့ကြက်ဥရဲ့ကိုတံမူရာဖောက်ထားတဲ့အတွက်ကြောင့်ပေါ့နော်ပို့ပြီးတော့စားရတာအဆင်ပြေတယ်ပေါ့ကျွန်တော်အဲ့တော့ပန်းသီးလေးကြော်ပြီးပြီဆိုတော့အဓိကကျွန်တော်ဒီပန်းသီးကြော်နဲ့ကြော်ဖတ်စားသုံးမဲ့ soft ပေါ့နော် soft ကတော့ကျွန်တော်ကတော့ကျွန်တော်ဒီအများအဖြစ် Moronis ကိုကျွန်တော်ဒီပြပမှာဆိုရင်တော့ဒီပေါ့နော်တချို့လူတွေကဒီမရောနစ်ကိုဒီပုံမှန်တဘာဝရတာတိုင်းစားကြတယ်ပေါ့နော်ဒါမဲ့ကျွန်တော်ကိုယ်တိုင်ကလည်းရတာကိုလေးလေးပြင်းပြင်းစားတာဖြစ်တဲ့အတွက်ကြောင့်ပေါ့နော်ကျွန်တော်တို့ဒီဗမာလူမျိုးတွေရဲ့ဗစက်နဲ့လည်းပို့ပြီးတော့ဟိုစားလို့ကောင်းအောင်ပေါ့နော်ကျွန်တော်ကမရောနစ်လေးကိုပြန်ပြီးတော့အရတာပြန်ဖောက်မှဖြစ်ပါတယ်ကျွန်တော်မရောနစ်သုံးသုံးလောက်ထည့်လိုက်မယ်ပြီးလို့ရှင်ဒီ 1D noodle ပေါ့နော်ကျွန်တော်ကတော့ဒီမှာ 1D noodle ချောင်းလေးတွေပဲဝယ်ရတာလွယ်တဲ့အတွက်ကြောင့် 1D noodle ချောင်းလေးတွေကျွန်တော်ထည့်မယ်ပေါ့နော်ဒီ noodle ထည့်တဲ့အခါမှာလေကိုကအချိုစားရင်စားတလောက်ထည့်လို့ရရင်ဗျာတလားနောက်ပြီးတော့ကျွန်တော် noodle ထည့်ပြီးတဲ့အခါကျရင်တကြားပေါ့နော်တကြားနည်းနည်းထည့်မယ်ဘာလို့ဆိုတော့ noodle ကကျတော့ဒီအစိမ့်ပတ်သွားချူရောချူတယ်ဗျာဒါမဲ့တကြားလေးနဲ့ပြန်ပြီးတော့ထိန်းတဲ့အခါကျတော့ဒီ moronis ကပို့ပြီးတော့စားကောင်းသွားတယ်ပေါ့နော်
哎，我今朝你办理单单了办理单不要叫你不喏，就如今没办没办的怎么样呢嘞？我定了定了不喏，我就没定在路里多嘞，我楼下呀啦，就不搞么喏，今朝你来的，比如你那家别别的，别别的，你啥啥的家可累的嘞，家里怎么不喏？就自己的嘞，啥路先别么不？哎，这家的单办理单不要叫你不？来人，比如楼下几家包了。 比如讲，你户是啥道也在比如你户过不来哒，被子干的，比如对嘛，皮带都讲来俺们些哥们里面那里，给你比较吧，好了，都给你大家看嘛嘞。我感觉今朝同样是讲话，也不不讲个屁话。今朝的天气不如你，我继续阿边的，没办法怎么样不？今朝你呢，给你得去找你嘛嘞。今朝我讲了，那些同样是讲话，他跳跳，我就他的也不会屁话嘞。第二遍今朝有社交嘛，我喏。 以前我银行个，明白了，批得特交，三年一卡个，然后开开心的玩嘞。这个阿批到三毛喏，阿里讲明白不？明年呢，股票就买吧嘞，M1B、SB盘就拿70B，然后就那是讲一卡三段，然后老过年套盘比较好，就会没大家看嘛嘞。